အခြေတော်ဆော့ဒီတာအတွင်းကလီစီပြဒုက္ခတွေရေကိုဖြစ်ရှင်းဖို့ထိုင်းနိုင်ငံကတာဝန်ယူပြီးကျင်းပမဲ့နီလာကံမှာဝိုင်းဝန်းပါဝင်တက်ရောက်ကြဖို့နိုင်ငံတကာသံဝန်ကိုအမေရိကန်ပြည်ထောင်စုကတိုက်တွန်းလိုက်ပါတယ်။မြန်မာနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတို့ကနေပြီးတော့ထောင်ထဲချီရှိတဲ့ခြေကြကြောင်းရွှေ့သူတွေပင်လယ်ပြင်မှာမျောနေတာကိုရှာဖွေဖို့ကြိုးပမ်းတာမှာအမေရိကန်စစ်တပ်အနေနဲ့မလေးရှားနောက်ပိုင်းကမ်းလွန်မှာကင်းထောက်လေယာဉ်တွေပြန်တမ်းဖို့စတင်နေပြီလို့လည်းပြောပါတယ်။ဒေါ်လာလတန်းကအပြည့်အစုံပြောပြပါမယ်ခင်ဗျာ။ပင်လယ်ပြင်မှာမျောနေတဲ့လီတွေကိုဒေသတွင်းနိုင်ငံတွေအနေနဲ့ရှာဖွေကယ်တင်နိုင်ရေးမှာကူညီဖို့အမေရိကန်ပြည်ထောင်စုကကင်းလယ်ပြန်သမှုတွေစတင်ပြုလုပ်နေပြီလို့အမေရိကန်နိုင်ငံသားကြီးဌာနပြောခွင့်ရ Jeff Reckey ကအင်္ဂါနေ့ပုံမှန်သတင်းစာရှင်းလင်းပွဲမှာပြောကြားသွားပါတယ် The United States has offered to assist governments in the region to improve their understanding of the situation in the Andaman Sea American Pinle ye jaw kin le le yin pyan tat mu ri ga de sin tet san ya nai ngan lui a ni ne kapli pinle ne bengala pinle aw ma shi de a chin ni de ko po mo ti shi na le nai mu aku nyi pe nai ye twet American ga kan hlan ga da phit par de da pyin tadin ba akon ga Malaysia aso ya ye pan po mu ne American ye tat P8 a myo sa le yin ni ha pyaung shwe a che cha tu ri tet saung la de hle tin mo ri shi nai ne niya ri ko sha phwe nai mu ne မှတ်သားနိုင်ဖို့ပင်လယ်ပြင်မှာကင်းလေပြန်တမ်းမှုတွေစတင်ပြုလုပ်ခဲ့ပါတယ်။ဒီပြန်တမ်းမှုတွေကရတဲ့အချက်လက်တွေကတဆင့်ပင်လယ်ပြင်အခြေအနေကိုပုံမနားလေသဘောပေါက်စေမှာဖြစ်ပါတယ်။ဒါ့အပြင်ဒေတာရင်းအစိုးရတွေကိုအကူအညီပေးဖို့နောက်ထပ်ပြန်တမ်းမှုတွေလည်းပြုလုပ်ဖို့အမေရိကန်ကအစဉ်သင့်ရှိပါတယ်။စစောပိုင်းကတော့အင်ဒိုနီးရှား၊မလေးရှားနဲ့ထိုင်းနိုင်ငံတို့ကတက်ဆိုင်ရာကမ်းလွန်ပိုင်းအနီးရောက်လာတဲ့မျောနေတဲ့ဒီလေတွေကိုပင်လယ်ပြင်ကိုပြန်စဖက်ထုတ်ခဲ့ကြတာဖြစ်လို့နိုင်ငံတကာရဲ့ပြစ်တင်ဝေဖန်မှုကိုခံခဲ့ကြရတာဖြစ်ပါတယ်။ဒါကြောင့်လေပြီးခဲ့တဲ့သတင်းပတ်ကအင်ဒိုနီးရှားနဲ့မလေးရှားတို့ကလေမျောဒုက္ခဒေတွေကိုဌာနေကိုပြန်မပို့မီဒါမှမဟုတ်တခြားနေရာမှာပြန်လဲအခြေမချမီယာယီလက်ခံထားကြမည်လို့ကြေညာခဲ့ကြတာဖြစ်ပါတယ်။ခုလိုသဘောထားပြောင်းလဲမှုနဲ့ပတ်သက်လို့အမေရိကန်ကကြေဆိုတဲ့အကြောင်းလေနိုင်ငံခြားရေးဌာနပြောခွင့်ရရက်ကီကထုတ်ဖော်ပြောကြားခဲ့ပါတယ်။ We're also pleased of course that Malaysia and Indonesia have agreed to accept 7000 migrants and Malaysia နဲ့ Indonesia တို့အနေနဲ့ပြောင်းရွှေ့အခြေချသူ9000ကိုလက်ခံဖို့သဘောတူခဲ့တယ်ဆိုတာကို American ကကြိုးစားပါတယ်။ဒါအပြင်ပင်လယ်ပြင်မှာမျောနေသူတွေကိုလည်းရှာဖွေကယ်ဆယ်ဖို့အတွက် Malaysia နိုင်ငံကပြုလုပ်နေတယ်ဆိုတဲ့သတင်းတွေကြားရတဲ့အတွက်လည်းဝမ်းသာပါတယ်။ဒီပြောင်းရွှေ့အခြေချဖို့ကြိုးပမ်းသူတွေဟာမြန်မာနိုင်ငံကအစိုးရရဲ့ဖိနှိပ်မှုအောက်ကလွတ်မြောက်ဖို့ထွက်ပြေးခဲ့ကြတဲ့ Rohingya Muslim တွေနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကစီးရဲမွေးတီမှုဘဝကနေလူမြောက်ဖို့ကြိုးပမ်းတဲ့ဘင်္ဂါလီတွေဖြစ်ကြတယ်လို့ဆိုပါတယ်။ခုလာမယ့်တောက်ကြန်နီမှာတော့မြန်မာ၊ထိုင်း၊မလေးရှား၊အင်ဒိုနီးရှားနဲ့အမေရိကန်ပြည်ထောင်စုအပါအဝင်တခြားနိုင်ငံတွေအနေနဲ့ထိုင်းနိုင်ငံဘန်ကောက်မှာတွေ့ဆုံကြပြီးဒီလူသားချင်းစာနာမှုပဋိပက္ခအရေးဝိုင်းဝန်းဖြေရှင်းကြဖို့ရှိပါတယ်။အမေရိကန်ကိုယ်စားလှယ်အဖွဲ့ကတော့လူဦးရေဒုက္ခသည်များနှင့်ပြောင်းရွှေ့အခြေချမှုဆိုင်ရာလက်ထောက်နိုင်ငံခြားရေးဝန်ကြီးအန်ရစ်ချတ်စ်ကဦးဆောင်မှာဖြစ်ပါတယ်။ခုလိုလှစီးပြေးဒုက္ခသည်ပြဿနာကိုနိုင်ငံတကာကဦးဆောင်ဖြေရှင်းမှုမှာပါဝင်ကြဖို့ကိုလည်းပြောခွင့်ရရက်ကီကတိုက်တွန်းခဲ့ပါတယ်။Final point I think on this would be that we urge the international community to support this effort and to attend the May 29th. ကျွန်တော်နောက်ဆုံးပြောချင်တာကဒီကြိုးပမ်းမှုကိုနိုင်ငံတကာလူ့အဖွဲ့အစည်းတွေကထောက်ခံကြဖို့နဲ့ဒီအခြေအနေကိုဖြေရှင်းနိုင်ဖို့အတွက်ထိုင်းနိုင်ငံကတာဝန်ယူကျင်းပမဲ့မေလ29ရက်ညီလာခံကိုတက်ရောက်ကြဖို့တိုက်တွန်းပါတယ်။မလေးရှားအာဏာပိုင်တွေအနေနဲ့အင်္ဂါနေ့ကထိုင်းနယ်စပ်အနီးမလေးရှားမြောက်ပိုင်းဒေသမှာပြောင်းရွှေ့အခြေချသူတွေရဲ့အလောင်းတွေမြုပ်နှံထားတယ်လို့ယူဆရတဲ့နေရာ139နေရာကိုတွေ့ရှိခဲ့ပြီးအလောင်းတွေကိုစစ်ဆေးမှုတွေပြုလုပ်ဖို့ပြန်လည်တူးဖော်ခဲ့ပါတယ်။ဒါပြင်မေလ17ရက်နေ့23ရက်နေ့ကြားမှာလည်းတောတောင်ထူထပ်တဲ့ဒေသတွေမှာလူမှောင်ခိုးကူးတဲ့စခန်းပေါင်း28ခုတို့ကိုမလေးရှားအာဏာပိုင်တွေကတွေ့ရှိခဲ့ပြီးအကြီးဆုံးစခန်းမှာဆိုလူ300အထိထိမ့်သိမ်းထားနိုင်တာကိုတွေ့ရှိခဲ့ပါတယ်။ပြီးခဲ့တဲ့သတင်းနှစ်ပတ်ကလည်းထိုင်းအာဏာပိုင်တွေနေနဲ့လူမှောင်ခိုးကူးတဲ့စခန်းတွေနဲ့လောင်းစုလိုက်ပြုံလိုက်မြုပ်နှံထားတဲ့နေရာတွေကိုလည်းတွေ့ရှိခဲ့ပါတယ်။ခုလိုလေစီးပြေးဒုက္ခဒေတွေအရေးနဲ့ပတ်သက်လို့လူအခွင့်အရေးအဖွဲ့တွေကတော့မလေးရှားနဲ့ထိုင်းအာဏာပိုင်တွေဟာဒီပြဿနာကိုမျက်ကွယ်ပြုထားတယ်လို့ပြစ်တင်ဝေဖန်ခဲ့ပြီးဒီစခန်းတွေဟာအခရီးလိုက်စားတဲ့အာဏာပိုင်တွေရဲ့ပါဝင်ပတ်သက်မှုကိုပြတ်တတ်တဲ့တက်တည်ဖြစ်တယ်လို့လည်းထောက်ပြခဲ့ကြပါတယ်ရှင်။